ဖြတ်သန်းမှုအတွေ့အကြုံအဆိုဒီ MRD Body Channel Server ရဲ့နောက် Skynet ရဲ့ပေါ့နော် Skynet နှစ်ခုဝစုစုပြစ်တယ်။နှစ်ခုသလုံးရမ်းပြောဖို့ကောင်းပါတယ်။အရှင်းမှာပြဿနာတွေကလည်းအများကြီးဆိုတော့လေအရန်လည်းအားပေးတာတယ်။အဲ့ဒီအတွက်ပို့ပြပြောပါရဲလို့တကြံတော့လေကိုမြမရိုးရတကြံလည်းဖြစ်တော့ဟိုအစိုးရလည်းတကြံကိုကိုကပျော်တယ်အရန်လည်းတကြံကိုကြိုက်တယ်လို့ဖြစ်တော့အဲ့လိုတကြံမှာကိုပြိတ်သက်တွေနဲ့ပျော်ပျော်ရွှင်ဖြတ်တန်းတာဘိုးကြီးပျော်ပါတယ်ဟုတ်ဖက်ရှင်ရတော့လေဝန်စုဒီတစ်နှစ်တော့အဓိကတကြံဆိုလို့ရှိရင်သူတို့ဟိုပုံမှန်ပွဲရဖို့တလိုမျိုးအလုံးလုံးလက်သက်တွေဝင်လို့မရဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဆိုဒီအယောင်တက်နီကာလာလေးဝတ်တယ်အဲ့ပေါ်မှာမှတကြံနဲ့လိုက်တဲ့ဟာကိုဆိုအဲ့လိုတကုံလုံးလလုံးဂျုံနဲ့ဝတ်တဲ့ဟာမျိုးလေးရွေးထားတယ်ပေါ့ဟုတ်တယ်တော့ဟုတ်တယ်အမတ်တရကတော့အဲ့လိုထူးထူးဆန်းဆန်းတော့မရှိပါဘူးဆိုတော့တကြံဆိုလို့ရှိရင်ဟိုကားနဲ့ရေဘက်ခံထွက်ပြီးတော့အဲ့လိုကားရောမှာအဲ့လိုရေခဲပုံးတင်ဒီမြောက်လိုက်ပတ်တာကြိုက်တယ်ဆိုအရင်နှစ်တည်းကလောက်ဘူးရပြိတ္တတွေမသိဘူးဆိုမျက်နှာဘုံးဆွပြောသွားပြီးလမ်းမှာဟိုဘက်မန်နဲ့ဒီဘက်မန်နဲ့ဝိုင်းစုနဲ့អော်တာပေါ့နော်အဲ့ကားကြောင့်ဆိုရှူးဆိုပြီးတော့လိုက်ပတ်တယ်အဲ့လိုမြင်ကွင်းဆိုလို့ရှင်တော့ဝန်ဆောင်ငငယ်တော့အဲ့လိုဘိန်းတို့ဆိုင်ရှိမှရေပတ်တယ်အဲ့လိုငငယ်တော့ခွဆောင်းဖို့တာပေါ့နော်အဲ့လိုမျိုးလေးကိုကိုယ်တိုင်ကြတော့အဲ့လိုမျိုးလုပ်တယ်နောက်ပြီးတကြံတမျိုးလုံးပတ်လဲရမ်းပြော်ဖို့ကောင်းပါတယ်တယောက်နဲ့တယောက်ဟိုဘက်ကဒီဘက်ကစားကြပေါ့နော်နောက်ရေပတ်တယ်ဆိုလို့ရှင်ရေပတ်ဝန်ဆောင်အဲ့လိုမိသက်ပိုက်မရှိရင်မန်တက်ဆိုမကြိုက်ဘူးအဲ့လိုမိသက်ပိုက်ရှိရင်မန်တက်တော့ပတ်ပြီးသွားအဲ့လိုပြော်ဖို့ရမ်းကောင်းပါတယ်ဟုတ်ကဲ့ဆောက်တယ်ရမ်းမှုလည်းပြည်ပါတော့ဆိုတော့ဒီကိုကဘယ်လိုပြောလို့ဖြစ်လဲအဓိကတော့အပူနဲ့အေးပေါ့နော်အရန်ပူပြီးတော့ပြီးချက်ချင်းအဲကွန်ခန်းထဲဝင်လာတော့ပါတော့ရှောင်ရတာပေါ့အဲ့လိုအဲကွန်ထဲကထွက်လို့ရှိရင်လည်းချက်ချင်းအဲ့လိုလေဘင်းကိုနည်းနည်းကာထားတာပါတော့အဲ့လိုလုပ်ရတာပေါ့ဟုတ်တော့ပြန်လို့နေတာခင်ဗျားလည်းပေါ့မအောင်လို့ထင်တာအဲ့တော့ဟိုနှစ်တွေကြာလာပြီဆိုတော့တိတ်ပြီးတော့မကန်စားရတော့ပါဘူးဆက်စားချင်းဒီနုပညာလှုပ်ဆက်လှုပ်တုံးကတော့အတူများရဲ့လေနေရာတွေ့အရန်လေကျင်တာအဲ့ညမှာငါးသားဆိုရင်ဘလောက်ကောင်းမလဲဆိုဟိုဝါဆော့တကြံဟိုမန်တက်မပြောဘူးပုံမှန်ကလေဒီနုပညာလှုပ်ဆက်လှုပ်ပြီးတဲ့မန်တက်ပေါ်မှာနေရတော့နစံတရက်နေ့ကတော့အခုအဓိကတော့အလှူတမ်းပဲလက်ရှိမှာချင်ပါရဲ့။ဆက်ကြတဲ့ case ကတော့တကယ်အကြောက်တာကတော့ဝန်ဆောင်ပါလေးနဲ့ပုံပေါ်တယ်။အဓိကတော့ product ဘန်းမော်ဆိုတော့ product ဘန်းလေးကြိုက်တယ်။တကြံရဲ့ဟိုတကြံဆိုလို့ရှိရင်တကြံသားနီးလာတယ်အငွေအသက်အနှံ့အသက်ကမတူဘူးပေါ့နော်အားလုံးပြောင်းသွားတယ်။တကြံကတော့ဟိုအလှူတိုင်းလက်သိမှာပါအားလုံးရရဒီချီးတဲ့မြရာဒီဥဒုကအစညင်နဲ့အစအကောင်လုံးပြောင်းလဲသွားတယ်ပေါ့နော်အဲ့ဒါကိုကြိုက်ပါတော့။မစစ်တဲ့ပြည်သက်ကြီးအားလုံးဒီနှစ်တက်မှာအရင်နှစ်ကမလို့စင်းတဲ့ဟာရအားလုံးထားခဲ့ပြီးဒီနှစ်တက်မှာဖြစ်ချင်တဲ့အရာတွေအားလုံးတော်လုံးဝဖြစ်ပါစေစီးပွားရေးလူမှုရေးအခြေအနေအားလုံးဆက်ပြေးပါစေလို့ဆုတောင်းပေးပါရစေ